ဟုတ်ကဲ့ဒီအဖက်တစ်ဖြစ်မှုမဖြစ်မှုတွေရောဘယ်လိုမျိုးစဉ်းစားကြလဲရှင်အဲ့တော့အခုဟိုကျွန်တော်တို့နိုင်ငံရောအပြင်မားကတ်တွေမှာရောအပြင်တခြားနိုင်ငံတွေမှာလည်းတွေ့ရတာပေါ့နော်လောက်တစ်ခုလောက်တဲ့အခါမှာဘစ်စနက်မော်ဒယ်ဟာကတ်စတမာကလူအဲ့နေတာကတ်စတမာမှာကတိကောက်ဖြစ်နေတာအဲ့ဒီကတိကောက်ဖြစ်နေတဲ့ဟာကိုဖြည့်ရှင်းချက်တစ်ခုခုပေးနိုင်တယ်နော်ဆလူရှင်းတစ်ခုခုပေးနို
เนาะสรุป business model ဆိုတဲ့အဓိပ္ပာယ်ကတော့ပိစံဘယ်လိုရှာမလဲဝင်ငွေပေါ့ product service ကိုရောက်ပြီးတော့ရောက်အောင်ဘယ်လိုရောက်အောင်ဝင်ငွေဘယ်လိုရှာမလဲပထမဆုံးเนาะပြီးတဲ့ခါကျတော့အမြတ်ဘယ်လိုရောက်အောင်လုပ်မလဲအဲ့လိုလို့ तू ကအဲ့ဒီဥဒေရှက်ကိုသွားနေတဲ့အချိန်မှာတစ်ဖက်က customer ကလည်းစိတ်ရှင်းသာရမယ်ပြီးလို့ရှိရင် competitor ကိုလည်းရှင်ပြိုင်နေတဲ့ဟာဖြစ်ရဒါ business model မှာပါမယ်ဝိသေသတွေပေါ့เนาะအဲ့လိုအနေထားမှာဥမာကျွန်တော်ဆိုလို့ရှိရင်ဇင်းလုံးတစ်ခုတည်းပုံမှာပဲမြင်ကိုပြီးတော့ကြိုက်ရတယ်ပေါ့ဒါကြောင့်ရင်ဥမာ service လုပ်ငန်းတွေမှာဆိုပိုသိတာတယ်ပေါ့ customer တယောက်ကိုနေပြီးတော့ဈေးလျှော့ပြီးတော့ပေးလိုက်တယ်အလုပ်ရလို့စိတ်နဲ့သူကအလုပ်ကိုလက်ခံလိုက်တယ်ဒါပေမဲ့အလုပ်တကယ်တည်းလုပ်တဲ့ခါကျတော့9လလောက်မဲ့လောက်9လလောက်ကြာသွားတယ်10လလောက်မဲ့လောက်ကို1နှစ်လောက်ကြာသွားတယ်ဘာလို့သူဘက်ကလည်း risk ရှိတယ်ကိုယ့်ဘက်ကလည်း risk ရှိတယ်ကို information တောက်တဲ့ခါမှာ2ရက်နဲ့ပေးသိတာကို9ရက်လောက်ကြာနေတာအစည်းအဝေးတခါလို့ရှင်းလို့ရှိရင်နှစ်ပတ်လောက်ကြာတယ်တလားလောက်ကြာတယ်ဆိုတော့အဲ့ဒီလိုမျိုး customer ဖက်က proactive မဖြစ်တာတယ်အဆင်သင့်မဖြစ်တာတွေကလည်းပဲကိုယ့်စီမှာလာထိတယ်ပေါ့ဟုတ်ကဲ့အဲ့ဒီမှာ तू ကဒီလောက်ကိုလုပ်နေနေဟာ तू ကနေပြီး overhead cost တွေဆွဲလာပြီး face cost တွေကုန်လာပြီးเนาะအဲ့ဒါနဲ့ဟိုလူစီကရမယ်ပိဆိုင်ကသူ့အတွက်ကကုန်တော့ကုန်နေပြီး project ကမပြီးသေးဘူးအဲ့ဆိုနောက် project တစ်ခုလက်ခံတယ်ဟုတ်ကဲ့နောက် service တစ်ခုပေးတယ်ဒီလိုနဲ့ तू ကနေပြီးတော့56ခုလောက်ကြားတဲ့ခါကျတော့56ခု project တွေက56ခုမှာ4ခုလောက်ကမပြီးဘူးသို့မဟုတ်3ခုလောက်ကမပြီးဘူးပြီးတော့ပြီးတာမပြီးသေးတာ percent တွေကကုန်သွားပြီ။ဘာလို့ဆိုသူက price တက်တာပြီးရောဆိုပြီးလုံးတော့လောက်တာပေါ့။ဟုတ်ကဲ့။အဲ့လုပ်ငန်းမျိုးတွေကလုပ်ငန်းမှာ sustainable ပဲဖြစ်ဘူးပေါ့။ဒါကြောင့်တချို့နိုင်ငံတွေကလာတဲ့ company တွေပေါ့နော်။မြန်မာနိုင်ငံမှာဥပမာဂျပန်တွေ service လာပေးတယ်။ဒီလောက်ဈေးနဲ့လုပ်မယ်ဆိုလို့ရှိရင်ဒီလောက်ဈေးရမှာနော်ဆိုရင်မလုပ်ဘူးသူကနော်ဒါပေမဲ့သူတို့ကိုနေပြီးတော့သူပတ်တောက်တဲ့ဈေးကိုကပေးရတာပဲ product တခုဝင်မယ်ဆိုလို့ရှိရင်လေဒီတိုင်းပဲပေါ့ဥပမာ iPhone တို့ဘာလို့ဆိုဈေးကြီးဆုံးပေါ့နော်ဒီလိုမျိုးအဲ့ဒီနေထားမှနေပြီးတော့ကိုကဘာလုပ်ရလဲဆိုလို့ရှိရင်သူတောက်တဲ့ဈေးကိုပေးရတာပဲဒါဆို business model လို့ပြောရင်အခုမြန်မာနိုင်ငံမှာ run နေတဲ့ Grab တို့ဘာတို့ပေါ့ဟုတ်ကဲ့ Grab တို့ဘာတို့ဘာလုပ်တာလဲဆိုလူတွေကမြင်တာက Grab ကဘာလုပ်တာလဲဆိုရင် taxiသမားရင်းနဲ့တက္ကစီစီးတဲ့ပါစင်ဂျာတွေကို match လုပ်ပေးမယ်။ဂျားတွေကကော်မရှင်ယူမယ်ပေါ့။ဒါပေမဲ့ तू ကအဲ့လိုတိမယိုးရှိဘူးပေါ့နော်။ तू ကဘာလဲဆိုလို့ရှိရင်တရှင်ကြလို့ရှိရင် Grab ဆိုတော့ super app တကယ့်ကို platform တစ်ခုအကုန်လုံးကိုရနိုင်တဲ့နေရာတစ်ခုပေါ့။နော် super app ဆိုတာက။အဲ့တော့သမီးကထမင်းစားဖို့အတွက်ဟင်းကောင်းဟင်းရှာမယ်အစားအသောက်ရှာမယ်ဆိုလို့ရှိရင်လေ Grab ပေါ်ကရမယ်။ပြီး Grab ပေါ်ပဲဝေလို့ရမယ် Grab က delivery နဲ့တခါတည်းရှိတတ်ပြီးတော့သမင်းစီကိုလာပို့တဲ့စင်တီပြီးတော့လုပ်ပြီးလို့ရှိရင်သမင်းကနေပြီးတော့အဝဲလျှော်မယ်အီမာနေပြီးတော့လူပိုမရှိဘူးသမင်းကရုံးသွားနေရတယ် intention လုပ်မယ်ဒါဆိုရင် housemate တွေနဲ့နေပြီးတော့ Greg ကရှိတ်ပြင်မယ်ပြီး housemate ကိုသမင်းကပိတ်ဆံပေးတဲ့အခါမှာ Greg က housemate စီကနေပြီးတော့ commission တစ်ခုယူမယ်သို့မဟုတ်သမင်းကနေပြီးတော့ company စီတစ်ခုကိုတင်နေရတင်နေရပို့ရှင်တယ် logistic ပေါ့ဒါဆိုရင် logistic လုပ်ငန်းကိုလုပ်နေတဲ့လုပ်ငန်းတွေက Greg ပေါ်မှာရှိနေမယ်အဲ့အရာတွေနဲ့သူကရှိတ်ပေးမယ်နော်ပြီးလို့ရှိရင်အဲ့ဒီ logistic service ဂျာတွေကသူကကော်မရှင်တစ်ခုယူနော်အဲ့တော့ဘလိုဝင်ငွေရှာတယ်လဲဆိုတာ business model ပေါ့အဲ့တော့ grade တို့ဘာလို့ဆိုတာခုချိန်မှာအမျက်မရသေးဘူးဒါပေမဲ့ business model ကောင်းတယ်ဆိုပြီးတော့တရှင်ကြလို့ရှိရင် traditional လုပ်နေတဲ့လုပ်ငန်းတွေအကုန်လုံးဒီ grade ပေါ်ကိုရောက်တော့မယ်နော်အဲ့လိုမျိုး relation ဟို expedition ပေါ့မျောလင်းရှင်းနဲ့နေပြီးတော့ဂရမ်မှာ invest လုပ်ထားတဲ့လူတွေဒီတပီတန်လုံးဝမရသေးပေမဲ့ capital gain တွေအများကြီးရတော့ပြီနော်အဲ့ business model ကိုအရင်ရေးကြည့်တယ်နောက်က Alibaba ပေါ့နော် Alibaba ဥပမာ American လိုနိုင်ငံမျိုးတော်မှာပေါ့နော် industry က change ဖြစ်လာတဲ့အခါမှာလူတွေက business model ပြောင်းလာတယ်အင်းကောက်ကအင်းမာ divide နဲ့နေပြီးတော့ဈေးဆိုင်ဖွင့်ပြီးရောက်တယ် coffee mix တွေတကြားတွေစခက်သိမ့်နော်ဟိုမှာသွားတိတ်ဆိတ်တွေစခက်သိမ့်ဒီhouse goods ပစ္စည်းတွေပေါ့ဒါတွေကိုရောက်တယ်เนาะ retail shop တွေနေနဲ့အခုကြားတဲ့ခါကျတော့အဲ့ retail shop တွေက internet website ပေါ်တက်တော့တဲ့ခါကျတော့ long ခဲ့တဲ့3လလောက်မှာနေပြီးတော့ report တစ်ခုထွက်လာတာက
ပြင်းနေနှစ်ခုသုံးခုလောက်ကိုနေပြီးတော့ research လုပ်ကြည့်တာတနည်းအတွင်းမှာ retail cyber သုံးလောက်ကျော်လောက်ပိတ်တော့တယ်ပေါ့အဲ့ဘာလဲဆိုရင် business model ကအပြောင်းလဲဖြစ်လာပြီ business တဲ့ digital နဲ့ရှိပြီးတော့ business model တွေမှာ impact ဖြစ်လာပြီနော်ဒါကြောင့်ဒီ business model ဟာလည်းပဲအရင်ရေးကြည့်တယ်ပေါ့ဘာဖြစ်လို့ရေးကြည့်ဆိုဆက်စားပြောခဲ့လို့မျိုးဘယ်လိုဝင်ငွေရှာမှာလဲအဲ့ရတဲ့ကဘယ်လိုအမျက်ရမှာလဲ customer ဘယ်လိုစိတ်ရှင်းသာမလဲနော်ပြီးတဲ့အခါကျ competition မှာဘယ်လိုပြိုင်မလဲဒီ business model မှာကအကုန်လုံးကပါပြီးသားဆိုတော့เนาะအဲ့တော့ business model ကခိုင်မာဖို့လိုတယ်မှန်ကန်ဖို့လိုတယ် market နဲ့ match ဖြစ်ဖို့လိုတယ်ကိုယ့်ရဲ့ product service နဲ့ match ဖြစ်ဖို့လိုတယ် customer requirement နဲ့ match ဖြစ်ဖို့လိုတယ်ဟုတ်ကဲ့ပါဒါမှ investor ကကြိတ်မှာပေါ့เนาะဟုတ်ကဲ့ပါဆရာဟုတ်ဒီဆရာအနေနဲ့ဒီနောက်ထပ်ဖြည့်ဆွတ်ကျင်တာလေးတွေရှိရဲဆိုလို့ရှင်လည်းဖြည့်ဆွတ်ပေးပါအောင်ဆရာဖြည့်ဆွတ်ကျင်တာကတော့ဘာလဲတခုရှိလေးဆိုတော့ကျွန်တော်တို့ဟိုမြန်မာမှာရှိတဲ့လုပ်ငန်းတွေတော်တော်များများကိုပေါ့เนาะဟိုဈေးနှုန်းလျှော့ပြီးအလုပ်လုပ်မယ်ဈေးနှုန်းနဲ့ပြိုင်မယ်ဆိုတာနောက်တစ်ခုတော့ focus လုပ်နေလို့ရေရှင်မှာရက်တည်လို့မရတော့ဘူးလို့ message ပေးရှင်တာပေါ့နော်အခုကျွန်တော်တို့မြန်မာနိုင်ငံဆိုလို့ကြည့်ရင်မနဲ့မိုးလင်းလို့ရှိလို့ကြည့်ရင်အရာထားနဲ့မိုးဟင်းကားစားတဲ့လူအများကြီးရှိတဲ့နိုင်ငံပေါ့ဒီလိုမျိုးမိုးဟင်းကားကိုနေပြီးတော့ကောက်ကောက်ရောက်လို့ရတဲ့နိုင်ငံမိုးဟင်းကားကောက်ကောက်စားတဲ့လူတွေအများကြီးရှိတဲ့နိုင်ငံမှာမိုးဟင်းကားကောက်ကောက်ရှာမရဘူးဖြစ်နေတယ်မိုးဟင်းကားတွေကဘာဖြစ်တော့အရေးကြီးခြင်းနဲ့ဖြစ်သွားဘာဖြစ်သေးလားဈေးနှုန်းသက်သာပြီးရောဆိုပြီးတော့အဲ့ဒီဈေးနှုန်းသက်သာတည်းကောင်းတာမဟုတ်ဘူးတချို့အလုပ်တွေဟာဈေးနှုန်းသက်သာရင်ရေရှည်မှာ competitive advantage မရနိုင်ဘူးအဲ့ဒါကြောင့် sustainable မဖြစ်ဘူးပေါ့နော်အဲ့တော့အဲ့ဒါကြောင့်နေပြီးတော့ဈေးနှုန်းတစ်ခုလေးပေါ်မှာမင်ကိုပြီးရောမပြတ်ရပါနဲ့ဈေးနှုန်းနဲ့ quality ရဲ့နောက်ပြီးတဲ့အခါကျတခြားသောငွေကြီးနဲ့တန်ဖိုးဖြတ်လို့မရတဲ့ဖြီးရှားတယ်ပေါ့เนาะအသင်ပြင်လက္ခဏာတွေကိုထည့်ပြီးရောပြိုင်ဖို့အတွက်လောက်ကြပါလို့ message ပေးရှင်မယ်เนาะအဲ့ဒါမှ investor ကောက်ကောက်ရှာလို့ရမယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာအခုလိုမျိုးအချိန်ပေးပြီးဘုဒ္ဓတာတွေမျှဝေသွားတဲ့အတွက်ပါရှင်ဆရာလေးကျေးဇူးတင်ပါတယ်ခင်ဗျာ